세율수와 배알킹의 지수로부 지문한 바래 너블로마 전화와 울나라는 조다비 빠따잉 빠따잉 대단하로 윙나 풍자로 정래 지수되네 저런 고마 비만 이하래 진짜로 나빠로마 다하고서 오야하래 만자로 또로 동규라고 풍자로 다하본다래 배알킹의 지수로 지문한 바래 너블로마 전화로 Bama mentadde dugu pelimboma patay-patay Yedana to winga kuen pede ato isyam le Shishi de piang gumibu, jesu dine Dine jano kena jano rupan kora le Chanchet de ma Jano rupan kora le Jano rupan kora le Jano rupan kora le Gauza ro di galanai wan miok lo Sēyē kāyā tīyā kāpnāi sēnchēn lō dūdī mīmī nō mā Pīlā tān nō mūāyā kū tī mīyā jōng Pēyā tā kēndī gāngsā chīnē sēyē shīngu lēk lēk bēdō mū yī Tēnā lū, jāngsā mā pio tā lēk tāng kē Pēyā tā kēngā Tēnā lū kū gāngsā chīn tā lēk gāngsā chīn tā tā nē Sengye chen datta kwa lene kwele surat tuya pade. Papilu, tilu kwe chen ha le, chanonu dukha yao, chanonu ku dukha yao se chen lo, yao khan chen lo. Tu tilu kien sanbi ra mo gulu tuya le. Ku ta hata mi dui, kwe dukha me yao on, kwe hata ke taswan nai ba le, tan nai ba le, tabi me tu, Elu mubahu, cenonuku di mimi ya data, me tan pio ni belum pi mana. Kau saja kacau lo lebih ada kimbu le, ame dan tadi ya broma, ada sen dua lah naik kuya. Di tu kayau be cima, sen cim broma, tu kayau yang belum pi ke ya dale, tu kayau yang belum jumlah ibu dale, belum kanzaya lo le suri aku, nale broma. Mimi ya, datang awam yang kuya, cuba deh lo, jangan sate mah, tuya apa deh. Jono lo, kuya tu kaya, di beli tu kaya, yang si cina lo mubau. Tapi dah jono lo gua, tunggu kuya tu kaya cuba deh. Kuya tu kaya asli sen, jono lo mesti bau. Tapi jono lo tu cina, beli tu kaya, mesti jumbo jumbo. Mee dah, jono lo biasa cuba deh. Biasa solusi jono lo ye, teh cina ya apa deh solo. Shungwi miyongmiyang swa gonglu le Sita chanoro shiba le Bajao lebe chanoro Takata le asema pie la re akama Piyata kengu mekun tosea Chanoro shima pie tatata le Ta chanoro ye dutaru ye Pitate ni le jim pipa le Chanoro lulo ka atanga wentema Chita ke akama Lua ti ama yulong Chanda le lu shita do Tapi kan dua ti amat culong, sehingga dia tu le, siapa tu yang pade? Jadi sehingga cene, canda cene, sehingga cene, jahat mah, jangan lu, dua dia yau, tu dia yau ni ne, di nam yungu kanzar ni ya dalu, kanzar ya kama, sehingga cene naro jangan lu kena ne, canda dan kena. Jangan lu canda lain lah, jangan tidur lupa me. Alu mulia tiba me. Tapi kan jangan lu, niat jangan sok dia kamera le jangan alu mulia tiba me. Siapa lepas buka me? Sudah beri lu, yaudah deh. Tapi me, tapi kan canda lah dek kacau. Tadi me yang lupa. Jangan semua daya wajib mah. Daya usir. Tuan, tidur. Tunggu mana ni aja ma, tu ini dah mak piasa ma tu, sakit deh, piasa yang muda song, lomah ma, tapi usia tu tak dong tu, ubro sakit ni, tapi zaman tu, tapi kalau ane ni kan tu yang terus sih senjata zaman itu, so
အမျိုးသမီးကဗာပြောလဲဆိုတော့သူများတွေကဆိုင်ကဲ2017-2020စီးနေပြီကျွန်တော်တို့မိသားစုတွေကစပိန်အောင်စီးရဖို့အမျိုးမျိုးပေါ့နော်ကျွန်တော်တို့အမျိုးသမီးတွေဒီကအမျိုးသမီးတွေတော့ဖြစ်မှာမဟုတ်ပါဘူးကျွန်တော်တို့တောင်ပေါ်ကသူတွေဆိုတော့နောက်ပိုင်းကြာလာရင်သူ့ရောက်ကြလဲသူများကြည့်ပြတော့စစ်ပြပြောင်းဖခန်သွားလိုက်တယ်ဖခန်သွားတဲ့အခါမှာရှာနိုင်တယ်တော်တော်လေးရှာနိုင်တယ်ဘာလို့ရှာနိုင်လဲဆိုတော့ကျွန်တော်စဉ်းစားကြည့်တာသူအရင်ကတောင်ပေါ်မှာရှိတဲ့ချက်မှာသူဖခင်တော်ဆက်ကပ်ပြတော့မှဆူတောင်းပြတော့မှရတဲ့အခါမှာအော်ဆူတောင်းပြတော့ရတော့သူကမှရောက်သွားလဲမျက်နှာမင်ရောအဲ့ဒီမကြောက်ဘူးသူတော်တော်လေးပြန်ဆက်နေတာပါရှိပြတော့မှဒီသားစုကိုထောက်ပံ့နိုင်တာတွေ့ရပါတယ်။ညောင်ညောင်စွာရှိပြုလို့မှအတင်းတော်ရဲ့ဝေယဝိဇ္ဇအတင်းတော်ဒီဆောက်တဲ့လုပ်ငန်းမှလည်းတော်ကူညီနိုင်တယ်။တနည်းနည်းတော့သူအမြင်သာကိုအမျိုးသမီးကိုလည်းသူအမြင်သာစာရေးတယ်။အမြင်သာတတိယအကြောင်းကိုပြောတယ်။တနည်းနည်းတော့ပဲခါတယ်နမေလောဘဲဒီလိုလုပ်နေတဲ့အချိန်မှာမိသားစုအတွက်လည်းဒီကူဒါပေမဲ့နမေကြော်သွားတဲ့အခါမှာသူဟာနာမည်တစ်ပြည့်ပြည့်နဲ့ဘူပရော့ကြီးလာတာရုပ်ကလည်းတိတ်မဆိုးပါဘူးစတော့ထက်တော့နည်းနည်းသာတာပေါ့ဆိုတော့သူရောက်တော့တခြားလူတွေကိုတွေ့ပါလိမ့်ကျန်ကျွန်တော်ကြားလာတော့၄ယောက်၃ယောက်တော့ရှိတယ်လို့ပြောတယ်ဟာသူအမျိုးသမီးရောမသိဘူးမသိဘူးဒါမဲ့ဒီလိုနှစ်နှစ်ကြာသုံးနှစ်ကြာလာတဲ့အခါမှာဇာကတဖြည်းဖြည်းကျေးလာရောပထမတော့ပတ်တန်းရောက်လာတဲ့ဇာတတိယလည်းနော်မြင်းမြို့ပေါ့နော်နေဝင်ခါလေးဆိုအမြဲတမ်းကိုတတိယလည်းဆုရဟမျိုးလို့ရင်းရင်းမှာပေါ့ဆိုတော့ပထမတော့ပတ်တန်းဇာရောက်လာတယ်နောက်ပိုင်းကျတော့လည်းတလတစ်ဖောက်နောက်ပိုင်းကျတော့နလသုံးလမှတစ်ဖောက်ရောက်လာတဲ့အခါမှာသူ့မိမဆရာလေးစီမမြင်းခွန်ထုတ်လာတယ်ဘယ်လိုလုပ်ရင်ကောင်းမလဲမသိဘူးအရင်ကတော့လာတော့တော့ပြောဘူးလာတော့မတိုင်းဖြစ်ဘူးဘယ်လိုလုပ်ရင်ကောင်းမလဲမသိဘူးလာတော့တိုင်းဖြစ်နေဆိုတော့လိုက်သွားကြည့်လိုက်ပါလားလို့အားပေးတဲ့အခါမှာလိုက်သွားတယ်လိုက်သွားတဲ့အခါမှာဘာလို့ဖြစ်လဲဆိုတော့ခုအမျိုးသမီးစီမှာတော့မရောက်လာတော့ပတ်စံလူချင်းဆိုပြတော့မှသူ့တပည့်တယောက်ကိုပတ်စံအထုပ်ပေးလိုက်ပြတော့မှပြန်ခတ်လိုက်တော့ဆိုပြတော့လိုက်ဟာသူ့အမျိုးသမီးသူရောက်ကြနေသူ့ခုသွားလာတယ်မတွေ့လိုက်ရတော့ဆိုတော့ဘယ်လိုဖြစ်သွားလဲဆိုတော့ဖခင်ကျောင်းအတွက်အလုံးဝင်လည်းမထည့်နိုင်တော့ဘူးကမှလည်းဖခင်တနင်းကနေနေဘင်းနေနေတော့သူမကြည့်တော့အဲ့လိုဖြစ်သွားတဲ့အခါမှာနောက်ပိုင်းကျတော့သူဦးနောက်သွေးကြောပြက်ပြော်မှတည်သွားတယ်ဦးနောက်သွေးကြောပြက်ပြော်တည်သွားအခါမှာသူအမျိုးသမီးတကယ်ဖခင်ရှေ့လူရှေ့မှာမင်္ဂလာဆောင်ထားတဲ့အမျိုးသမီးကတော့အိမ်ခင်းမှငူတကယ်တမ်းဖျားရှိလူရှိမှမဆောင်ထားပဲနဲ့အိမ်မတန်မှချစ်ကြိုက်ပါလေဆိုတဲ့လူတွေကြတော့မြင်းဘူးကြောင်မှတယောက်အဲ့နောက်ဖက်ဘုရားတပတ်တယောက်တပတ်တယောက်ငိုလာတွေ့ရတယ်။ဒါကျွန်တော်တို့ရဲ့လူတွေဖြစ်တတ်တဲ့အားမျိုး။ဒါကြောင့်ကျွန်တော်တို့လောလောဆယ်ကျွန်တော်တို့ရှိမှချမ်းသာခြင်းဟာမိသားစုနဲ့ဘူးဘရမယဉ်နီးခွင့်ရတယ်။မြင့်မြင့်စနေသားမင်းများပေါ်ချစ်ဖို့အခွင့်အရေးကိုရှိတယ်ဆိုတာတွေ့ရတယ်။နောက်ဘရမတချင်းလုံးမိမိစနေသားသမီးများအတွက်တစ္ဆာရှိတဲ့အတ္တကိုလျှောက်လန်းနိုင်တယ်ဆိုတာတွေ့ရပါတယ်။ဒါပေမဲ့ပတ်စံရှိလာတဲ့အခါမှာလူတွေရဲ့တိတ်ချေကြပတ်စံရလာတဲ့အခါမှာကျွန်တော်တို့ရဲ့ပฏิပစ္စံတရားရှိမှကျွန်တော်တို့ခံယူသားတဲ့တစ္ဆာကျွန်တော်တို့အစင်မပြေတော့ပါဘူး။ဒါဒီနေ့ကျွန်တော်တို့ပွန်အားယူပြန်ဖြစ်ပါလေ။သူနည်းတော့ပဲအစ်တီလာလူမျိုးတွေကိုကျွန်တော်တို့ကဖတ်လိုက်တဲ့ကြားချက်တင်မှာဖျားသခင်ဟာခန္ဓာမျိုးပုံဆောင်တဲ့လမ်းကြီးတွင်အခက်အခဲဆင်းရဲဒုက္ခအမျိုးမျိုးကိုကြုံတွေ့စေပါလေ။ဆိုဆုံးကြုံတွေ့တဲ့အခါမှာသူတို့တော်တော်လေးပြန်မလာတဲ့အခါမှာသူတို့ရဲ့တကယ်တမ်းစိတ်နှလုံးထဲမှာဖျားသခင်ကိုတန်တလာကြတယ်။ဆိုတော့သူတို့ဟာတကယ်တမ်းဒီမင်းကြီးကိုလူပလိုမှသူတို့ဖျားကိုတောင်းပန်တဲ့အခါမှာဖျားသခင်ဟာသူတို့ကိုဒီချက်ကမှလည်းကြော်လွားခိုင်းတယ်ဆိုတာတွေ့ရပါတယ်။သူတို့မိမိရဲ့ဘဝမိမိရဲ့အခြေအနေကိုနားလေသိရှိတဲ့အချင်းချင်းမှဖခင်သခင်ရဲ့ကြီးမားတော်မေတ္တာတော်ပြတယ်ဆိုတာတွေ့ရပါတယ်။
မျိုးတွေကိုဒီလိုဘေးဒုက္ခကြုံခင်းနေဆိုတာလေဖခင်မချစ်တော့မှာပါဘူးဖခင်ချစ်ပါတယ်လူလူမျိုးတွေကိုဒီချစ်ပါတယ်ဒါပေမဲ့ဒီစင်ရဲ့ချင်းတဲ့ကဖခင်တကင်းရဲ့မဆာချင်းဒီစင်ရဲ့ချင်းကတရားနေဖခင်တကင်းရဲ့မေတ္တာတော်ကိုဘုရားမှာနားလည်နိုင်မှာဖခင်တကင်းပြင်ဆင်ပေးတယ်ဆိုတာဒီစံစာကျွန်တော်ဖတ်ပါတယ်စံစာရကြည့်ရပါလေဒါကြောင့်လည်းဒေါ်လာပြည်မှာအစ်တရလုံးများတဲ့ဖခင်ကင်သူတို့ကိုဗာလဲကျွေးမွေးလဲမာနမှုနဲ့ကျွေးရတယ်မာနမှုဆိုတာလေကျွန်တော်တို့ဘသူ့ပြုပေးမယ်လဲဘာမှဟုတ်တာမဟုတ်ဘူးကျွန်တော်တို့ဒီမှာနဘာကန်တုံးပကသနေတဲ့လူတွေအတွက်အားညာစေမရှိပါဘူးဒါမဲ့အဟာရပြည့်ဝစေတယ်ဆိုတာကြည့်ရပါလေဒါဟာလေအစ်တရလူမျိုးတွေရဲ့အတ္တကမှာမင်းချချင်းဆိုတဲ့တဘောတရားကိုနားလည်နိုင်အောင်ဘုရားသခင်ကျေးဇူးပြုခြင်းဖြစ်တယ်ဆိုတာတွေ့မြင်ရတယ်။နောက်တစ်ချင်းတကိတာပေါ့စားတဲ့နေရာခါနန်ပြည်နွားမျိုးနဲ့နွားမျိုးနဲ့ပြားရစီတဲ့ဒိုင်းပြည်ရောက်သွားတဲ့အခါမှာသူတို့အင်မတန်မှပြောရှင်တဲ့အခါမှာကောင်းစားတဲ့အသက်တော်ကိုရှောင်လန်းပြတဲ့အခါမှာမိမိဒီဟာဒီနေရာရောက်လာခြင်းဟာမိမိရဲ့အစွမ်းသက်သည့်မိမိရဲ့ကြိုးစားအားထုတ်မှုမိမိရဲ့ခွန်အားဘလားကြောင့်များရှိတယ်ဆိုတာမဝါကြွားနိုင်အောင်ဘုရားသခင်တို့ကိုပြင်ဆင်ပေးခြင်းဖြစ်ပါလေ။တို့ရဲ့စိတ်နှလုံးထဲမှာကျွန်တော်တို့မောက်မှန်သောစိတ်မရှိတော့ပါဘူး။ဘုရားသခင်ကြောင့်သာကောင်းစားတဲ့တပ်ပါကိုကျွန်တော်တို့ချော်လွှမ်းနိုင်တယ်။ခံစားရရှိတယ်ဆိုတာတကယ်နားလည်ဖို့ခံလို့မှာဘုရားသခင်ရဲ့ကျေးဇူးတော်မြတ်များကိုချီးမွမ်းနိုင်ဖို့ရဖြစ်ပါတယ်။ဒါမဲ့ကျွန်တော်တို့လူသားတွေဟာဥစ္စာတနာချမ်းသာလာတဲ့အခါမှာကြွယ်ဝလာတဲ့အခါမှာမောက်မှားလာတတ်ပါလေ။ဝါကြောတတ်ပါကြပါလေ။သူတို့ထောင်ဝါဝါကြောမှုကြောင့်ဘဝနဲ့ကုန်ချူတာချုပ်မလအဆုံးမလာတဲ့လူတွေအများကြီးဒုက္ခထင်မှတွေ့ရပါလေ။ဒါကြောင့်ကျွန်တော်တို့ဒီစင်ရဲ့ချင်းကာလမှာကျွန်တော်တို့ရဲ့နှင်းချချင်းသဘောရရှိရန်အတွက်ဘုရားသခင်ဘုရားသခင်ရဲ့နှင်းချခြင်းတဘောနဲ့ဘုရားသခင်ရဲ့အောင်းမြတ်မှုကိုပေါင်းစွာတဘောပေါ့နားလည်နိုင်ရင်သင်ယူထားနိုင်အောင်ဘုရားသခင်ဟာကောင်းစားတဲ့အတ္တနဲ့ကောင်းစားလာတဲ့အခါမှာဘဝကိုမမေ့နိုင်အောင်ဘုရားသခင်ရဲ့ကျေးဇူးတော်များများကိုချီးမွမ်းနိုင်အောင်ဘုရားသခင်ရဲ့မန္တန်သောအတ္တကတစ္ဆာရှိသောငေသားကောင်ဖြစ်အောင်ဘုရားသခင်ဟာဒီကျွန်တော်တို့ဘေးဒုက္ခရောက်စီတယ်ဆိုတာတွေ့ရပါလေတကယ်တမ်းကောင်းစားတဲ့ကာလမှာဖခင်ကနေမန်ကစွာရှောက်မှန်းမှန်းအမှန်ကချက်ရှိအောင်ကျွန်တော်တို့ပြင်ဆင်ပေးတယ်ဆိုတာတွေ့ရပါလေဒါကြောင့်လည်းကျွန်တော်တို့များသောအဖြစ်ခုနပြောတော့စင်းရဲတဲ့အခါမှာချမ်းသာတဲ့အခါမှာဘာမှဘဝဖခင်ကိုမတိတော်ညာတဲ့ဒုက္ခရောက်လာတဲ့အခါမှာကျွန်တော်တို့ကမိမိကိုယ်ကိုမိမိနားမလည်ကြတာတွေမြောက်များစွာရှိတတ်တွေ့ရပါလေ။ဘာဖြစ်လို့ကျွန်တော်တလောက်တော့ဘုရားသခင်ရဲ့မှုတော်မြတ်မှကူညီနိုင်တော်လဲ၊ကူညီနေတော်လဲ။ဘုရားကြောင့်မန်တက်နေတော်လဲဆိုတဲ့မိကုံတွေကျွန်တော်တို့အချက်ထားမှာဖြစ်တတ်ပါလေ။ဒါကလေကျွန်တော်တို့လေအများဆုံးမလုပ်ပြတာကအများကြီးလုပ်ပြလို့ပဲထင်လေထင်တတ်ကြပါလေအတူဝင်နည်းနည်းလေးထည့်တာကိုများများထည့်ပြီးထင်တတ်ရှင်းတတ်ကြတာတွေလည်းအများကြီးရှိပါလေတကယ်စိတ်နှလုံးထဲမှာမရှိပဲနဲ့ပိကန်ချင်းဟာလေရတဲ့ရှိမှာတာနာမရောက်ပါဘူးမရောက်ပါဘူးဒါကျွန်တော်တို့နားလေပြန်ပင်သားမရရှိပါလေကျွန်တော်တို့တခြင်းလူမျိုးတွေဟာအင်္ဂဒါမှစင်းရဲတဲ့ဘဝအနေရောက်လာတဲ့လူတွေဖြစ်ပါလေအခုအချိန်မှာကျွန်တော်တို့ကဘုရားမှာကျေးဇူးတော်ချီးမွမ်းလို့ရဖြစ်ပါလေကျွန်တော်အသက်တာကျွန်တော်ပြန်လေစားဆန်းစစ်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့မိသားစုလည်းတောင်ပေါ်မှာနေပါလေကျွန်တော်တို့ငယ်တုန်းကဆိုရင်အင်းကြီးတည်းနဲ့အသက်ရှင်ရပါလေအင်းကြီးတော်ကကျွန်တော်တို့ကကာဝန်ဝတ်ရတာတခါလေကျွန်တော်တို့ဟိုအင်တာတက်ရင်လည်းဘာမှဒုက္ခမရောက်အောင်
တော်မမအဲ့လိုနော်တဲပေါ့နေလဲရှင်းဖို့မလိုဘူးတော့ဆိုတော့ကျွန်တော်တို့ကဘောင်းပြည်သူဆိုတာရှိမှန်းတော့မသိဘူးလောကကြီးထဲမှာဘောင်းပြည်သူဆိုတာမရှိဘူးထင်ကြတယ်ဒီလိုနဲ့တခြင်းလုံးကြီးကျွန်တော်တို့ပေးထားတဲ့အင်ဂျာရှူလည်းမဟုတ်ပါဘူးကျွန်တော်တို့ကာဝနာလည်းကာဝနာနဲ့အထူးကြီးနော်အဲ့လိုမျိုးဖွင့်ရတယ်ဖွင့်ရတဲ့အခါမှာဒီအခုတည်းလေးမှ၆လအချိန်ဝတ်တာဆိုတော့တခါလေကျွန်တော်တို့ကလေးပြီဆိုတော့ဥပမာထိုင်ဒီမှာထိုင်မြေကြီးပုံတော့ထိုင်ပြီးတော့လဲဘယ်လိုစေအကြီးကြီးကြိုက်တာနဲ့ကိုအော်ဖတ်ပိုင်းတခုလုံးရောင်ပိုင်းသွားတာလည်းအချိန်များတယ်ခံစားရတယ်ကျွန်တော်တို့ဒီဒုက္ခအများကြီးကြုံတွေ့ရတယ်ကျွန်တော်တခါတော်တော်လေးဝတ်ပြီးတဲ့နောက်ပိုင်းတော်တော်လေးဆုတ်ပါပြီလို့ထင်ပြတော့မှအဖေအမေကဘုံကားကိုရောက်ကိုကျွန်တော်အင်ဂျီပေးလိုက်တယ်ကျွန်တော်အင်ဂျီအဲ့ဒီအင်ဂျီကိုတန်ရုံးစင်ရှိလို့လိုက်ငုံတာပြောချင်တာပါလေဆိုတော့ကျွန်တော်တို့ရဲ့နှိမ့်နှိမ့်ပေါ်မှာဘုံလုံးလေးခဲ့ပြီးတဲ့အချင်းကျွန်တော်တို့ဘယ်လိုနေခဲ့ရလဲဆိုတာကိုတတိယပုရကိမတာမအရင်ရှိပါတယ်ဒီအထင်းမှာလေကျွန်တော်တို့ကိုဘုရားသခင်ရဲ့ဖန်ဖို့မှုဘုရားသခင်ကျွန်တော်တို့ကိုပြင်ဆင်ပေးတဲ့အရာဘလောက်ကြီးမြတ်လာတယ်ဆိုတာကိုယခုအချိန်မှာကျွန်တော်တို့ဝန်ခံရမှာဖြစ်ပါတယ်။ယနေ့ကမ္ဘာလောကကြီးထဲမှာကြွေဝသူတွေမြောက်များစွာရှိတာတွေ့ရပါတယ်။ဒီကြွေဝမှုမခံစားရခင်မှာတတို့ဘလောက်ခံစားခဲ့ရလဲဘလောက်ဘေးဒုက္ခကြုံခဲ့ရဘူးတည်းဆိုတာကျွန်တော်တို့မသိပါဘူး။သူတို့ရဲ့ရှေ့ရဲမှာသူတို့အင်မတန်မှဘေးဒုက္ခကြုံရပြီးသားဖြစ်ပါလေ။ဒါပေမဲ့ကျွန်တော်တို့လူတွေကအခုလုံးလုံးလတ်လတ်ကျွန်တော်တို့တွေ့နေတဲ့နေဟာဟာကူပဲကျွန်တော်တို့ကသူတို့စီကယူပြုံးမှာသူတို့ကိုမနာလိုဘူးသူကျွန်တော်တို့ဖြစ်တတ်ပါလေ။ဒါပြောင်းချက်ရလို့ဖြစ်ပါလေ။သူမြတ်သူကျွန်တော်တို့ကမ္ဘာနိုင်ငံအတိအကျမှာတောင်းဆောင်များလူကြီးတဲ့အခါမှာလေသူတို့ရဲ့ခေါင်းဆောင်မှုမရောက်ခင်သူတို့အခက်အခဲဒုက္ခများမျိုးနဲ့စည်ရဲကြမ်းတမ်းသောဘဝအတ္တကိုကျွန်တော်တို့ဖြတ်သန်းခဲ့ရတဲ့ဆိုတာသိရပါတယ်သူတို့ရဲ့ကြိုးစားမှုကြောင့်ဤကဲ့သို့ရရှိတယ်ဆိုတာကိုကျွန်တော်တို့နားမလည်ပဲနဲ့သူတို့ကတော့တလောအောင်းစားနေရတယ်ကျွန်တော်တို့ကဘာဖြစ်လို့တလောနေတိုင်းနေတဲ့အလုပ်လုပ်နေရတယ်ဆိုတဲ့အမျိုးကျွန်တော်တို့မြင်ကွန်းထွက်တာထူတာကြပါတယ်ဒါကျွန်တော်တို့ရဲ့အတ္တကိုကျွန်တော်တို့ဆင်ခြင်နိုင်ဖို့ကျွန်တော်တို့ဟာဘုရားသခင်ရဲ့ကောင်းမြတ်မှုကိုနားမလည်နိုင်တော့သူများဖြစ်နေသလားဆိုတာလေကျွန်တော်တို့မိုင်းရှင်ဘုရမကြည့်ဖို့ရတယ်လူပါလေကျွန်တော်တို့ဒီလိုစင်ရဲ့ချင်းတန်ဘာလို့ဆိုတာကျွန်တော်တို့မခံစားနိုင်ပါကချမ်းသာတယ်ကိုလေကျွန်တော်တို့ခံစားနိုင်မှာမဟုတ်ပါဘူးကျွန်တော်တို့စင်ရဲ့တန်ကောင်းကောင်းခံစားရချင်းအပြင်ချမ်းသာတဲ့အကိုကျွန်တော်တို့ခံနိုင်မှာဖြစ်ပါလေကျွန်တော်တို့ဘုရားသခင်ဟာဆင်းရဲတန်ပေးခြင်းဟာကျွန်တော်တို့ရဲ့အတ္တအတွက်ကောင်းကောင်းတော့ခံအမှခံချက်ရှိဖို့ရန်ကျွန်တော်တို့အတွက်ပြင်ဆင်ပေးနေဆိုတာတွေ့ရပါလေတောရိယာကအခန်းကြီး73ဆလေးကိုကြည့်လိုက်တဲ့အခါမှာပါတွေ့ရလေဆိုတော့အိတိလလူမျိုးတွေခန်းတမ်းကြီးငွေအန့်ဆင်းဆင်းမှသူပြီးသူတိုင်းကြီးရဲ့ကောင်းတော့အရာကိုစုံစမ်းဖို့ရန်လူမျိုး၁၂မျိုးထဲကလူ၁၂ယောက်ကိုရွေးပြတော့မှသူတို့ကိုစုံစမ်းခိုင်းတယ်ဆိုတာတွေ့ရတယ်။သူသူ၁၂ဦးထဲမှာယောရှုနဲ့ဟာမက်ကာလက်ကာလက်မပါပါဘူး။ကာလက်သူတို့၂ယောက်ဟာအဲ့ထဲမှာမပါဘူး။ဂျန်နဲ့သူ၁၀ဦးကဘာလုပ်လဲဆိုတော့အဲ့ဒိုင်းပြအကြောင်းသူတို့တွတ်စုံစမ်းတဲ့အခါမှာသူတိုင်းပြလူတွေဟာအိမ်မသားမှကိုခန္ဓာကြီးမားပြီးမျိုးလည်းခိုင်ခန့်စွာမြုပ်ယွနဲ့အတူသူတို့နေထိုင်ကြတယ်သူတို့နဲ့ကျွန်တော်တို့နိုင်ရှင်တဲ့အခါမှာကျွန်တော်တို့ဟာနန်ကောင်လောက်ကရှိပါလေဆိုပြောမှာကျွန်တော်သူတို့ဟာသူတို့ဆေးရောက်ဟာဆေးဦးဟာလာရောက်ငင်းငွေပြောမှာဘုရားသခင်ရဲ့အံ့ဩပွေရာကိုမမြင်တော့ဘူးမတတ်နိုင်ဘူးကျွန်တော်တို့ဖြစ်နိုင်မှာမဟုတ်ဘူးဆိုတဲ့ငင်းငွေမှုနဲ့သူတို့ဟာပြန်လေပြောမှာလာရောက်အရင်းပေးတယ်ဆိုတာတွေ့ရပါလေဒါကြောင့်လည်းဘုရားသခင်ဟာသူပြည်နဲ့ပတ်သက်ပြီးမကောင်းတဲ့တည်ကြားပြောတဲ့လူတွေကိုဘယ်လိုလုပ်လဲဆိုတော့ဒီပြည်တိုင်းပြည်ကိုဝင်နိုင်ဖို့ရန်ဝင်ရောက်နိုင်ဖို့ရန်ယုံကြည်ခြင်းမရှိတော့သူအာလုံးသေးသေးတိုင်အောင်40နှစ်ပတ်လုံးလမ်းတစ်လျှောက်လမ်းမှာ
ဘီးနေစေခဲ့တယ်ဆိုတာအဲ့ဒီ၄၀လုံးကနင်းစေခဲ့ပြတော့မှအဲ့ဒီညင်းဝိပြတော့မှမကောင်းတော့တဲ့င်းကိုလာရောက်ပူဆောင်ပေးတဲ့သူဘုံလုံးကသေဆုံးသွားတဲ့နောက်ပိုင်းမှာသာဘုရားသခင်ဟာသူတို့မျောလင့်ထားတဲ့ခါနန်ပြည်ရောက်ပူပေးတယ်ဆိုတာတွေ့ရပါတယ်ဘုရားသခင်ဟာကောင်းသောအကြံအစီဘုရားသခင်စီမှာရှိပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့တက်တာ80တက်တာဘယ်လိုရှိလဲဆိုတာကျွန်တော်တို့မသိပါဘူး။အဲဒါကျွန်တော်တို့ကမိမိရဲ့ရှက်တက်တာကိုဘုရားသခင်စီအနိုင်ခွင့်ရအင်မတန်မှအရေးကြီးပါလေ။ကျွန်တော်တို့ညီငွေ့နေလို့ရှိရင်ဘုရားသခင်ကိုမသိတော့ဘူးများလည်းကျွန်တော်တို့ဘာထူးကြမလဲ။ဒါကြောင့်လည်းကျွန်တော်တို့လောကမှာကြည့်လိုက်တဲ့အခါမှာဆင်းရဲဒုက္ခခံရတဲ့အခါမှာဒီအခက်အခဲပြဿနာကြော်လွားနိုင်ခွင့်ရနှမျိုးဖြစ်ရှင်းတာတွေ့ရပါလေ။တမျိုးကမိမိရဲ့ကောင်းအောင်ဉာဏ်နဲ့ဉာဏ်ကိုအမြင်ပြုမှုတော့မှဆုံးဖြတ်ဖို့တော့မှဖြစ်ရှင်းခြင်းနဲ့အတူဖြစ်ရှင်းခြင်းနဲ့ဖရာရဲ့အမြင့်တော်ကိုနမနေလာတော့ဖရာရဲ့အမြင့်တော်ကိုနာခံပြီးဖရာဖြစ်ရှင်းခြင်းကိုလက်ခံတဲ့လူစားမျက်စာရှိပါလေ။ကျွန်တော်တို့ဘုရားဥတ္တအခန်းကြီးတိမှာနောမီနဲ့အေလီမာနဲ့အကြောင်းတွေ့ရတယ်ဒီနောမီနဲ့အယ်မာလက်ကသူတို့ငယ်ထိုင်တဲ့ယူဒာပြည်ဘယ်လက်မြို့မှာဘာဖြစ်လဲဆိုတော့အစာဖုံးပါခြင်းသူတို့စီမှာရင်ဆိုင်ရပါလေသူစင်းရဲ့နောက်ခြင်းဘေးမှာလွတ်နေခုရဒီလူနောမီနဲ့အယ်မာလက်ကဖျားနဲ့မတိုင်ပြပါဘူးဒီနေရာနဲ့မောဘပြည်မှာအင်မတန်မှာမောဘပြည်မှာအင်မတန်မှအစာရင်စာပေါများတယ်ဆိုတဲ့သတင်းကိုပဲနားထောင်ကြတော့မှဖီးယားနဲ့အမတန်ပြင်ပွဲနဲ့သူတို့ဒီမောဘပြည်တို့ရှုံးထွက်သွားကြုံတွေ့ရပါလေမောဘပြည်ရောက်သွားတဲ့အခါမှာနောမီရဲ့ယောက်ျားနဲ့အတူနောမီရဲ့သားနှစ်ယောက်လည်းအဲ့ဒီတိုင်းပြည်မှာကွယ်လွန်သွားတယ်ဆိုတာတွေ့ရပါလေနောမီနောက်ပဲပြန်လာတဲ့အခါမှာမိမိချွေးမနှစ်ယောက်ကိုပဲခေါ်ဆောင်ပြတော့မှပြန်လာရတယ်ဆိုတာတွေ့ရပါလေဒီနေ့မောင်မြေတို့မိသားစုဆင်းရဲဒုက္ခခံရတဲ့အခါမှာကျွန်တွေ့ရတဲ့အခါမှာသာဝရဘုရားကိုမတိုင်ပြန်ပဲမိမိညာမိမိအစွမ်းတတ်တဲ့နဲ့သူတို့ဟာသူတို့မိမိညာကိုအမိပြုတ်ပြုံးမှဖြစ်ရှင်းတော့ကြောင်းခင်ပုံးဒီနေ့တားနေရောက်ဆုံးရှုံးရတော့ဟာပြီးတော့အဲ့ဒီချုပ်ကိုသူတို့ဂျုံခဲ့ရတယ်ဆိုတာတွေ့ရပါတယ်ကျွန်တော်တို့ချမ်းသာတယ်မှာပါဘုရားလေဆိုတော့နှုတ်ဘတ်တော်မှာဘာဖြစ်ပြတယ်လဲဆိုတော့နှောင်းကာလဟာခေရင်သောကာလဖြစ်တယ်ဖြစ်မယ်လို့ဖော်ပြထားတယ်နော်ဆိုတော့ချမ်းသာအပြင်ကြည့်လိုက်ကြပါကောင်းဖို့ချက်စုပွားပူများမယ်ဆိုတာတွေ့ရပါတယ်ကျွန်တော်တို့ရဲ့အသက်တာဆင်ခြင်နိုင်ခွင့်ရဖြစ်ပါတယ်ကျွန်တော်တို့ခေရင်သောအခြေအနေစည်ရင်ပြဿနာကြုံတွေ့ရတဲ့အခါမိမိရဲ့ကောင်းကောင်းအတိညာဉ်ကိုအမြင်ပြုပြီးအကျံအခံလုပ်ပြီးမှဖြည့်ရှင်းတုံ့ပြန်မင်းစုပါကလောလောလတ်လတ်အခုလတ်တော့ကျွန်တော်တို့ပြဿနာပြေလေတယောင်ယောင်ရှိတော်ညာလေအဆုံးမှကျွန်တော်တို့ကိုပင်တော့ကရောက်ဆရာတွေအများကြီးဆိုတာတွေ့ရပါတယ်လောလောဆယ်ဖြည့်ရှင်းနိုင်တယ်လို့လို့ကြော်လွားနိုင်တယ်လို့လို့ဖြစ်တော်ညာလေတကယ်တမ်းသာရှိမှကြတော့ကျွန်တော်တို့ပြူပြင်းတော့ကတွေညာကြည့်နောက်ဆက်တွေ့ကျွန်တော်တို့ပြန်တွေ့ရမယ်ဆိုတာတွေ့ရပါတယ်။သူနည်းနဲ့ကောင်းရာဇဝင်တတိယဆောင်ခန်းကြီးစခုမှာပရိုဖက်အေလီယာအကြောင်းတွေ့ရပါတယ်။သူနည်းနဲ့ကောင်းအေလီယာဟာလည်းနောမီနဲ့ကာမလက်အဒီမာလက်နဲ့အတူတူသူတို့လည်းဒီအေလီယာလည်းအစာထုံးပါခြင်းပြီးဂျုံတွေ့ရတယ်။ဒါပေမဲ့အေလီယာဟာမိမိညာကိုအမြင်ပြုပြတ်တာကိုမဖြေရှင်းပါဘူးဖရာသခင်ကမိတော်ကိုစောင့်ပါတယ်ကျွန်တော်တို့အရေးကြီးတဲ့အချင်းတခါလေကျွန်တော်တို့ကမြန်မြန်လေးလိုချင်တယ်ဒါပေမဲ့ကျွန်တော်တို့အချင်းကိုတော့စောင့်ယူရမှာဖြစ်ပါတယ်နော်ကျွန်တော်တို့အချင်းကတော့နည်းနည်းယူရမှာဖြစ်ပါတယ်ဖရာကျွန်တော်တို့အတွက်အကောင်းဆုံးအချင်းပေးမယ်အချင်းပြင်ဆင်မယ်ဆိုတာကျွန်တော်တို့နားလေပူတာအင်မတန်မှအရေးကြီးပါလေ။ဒါကြောင့်လည်းပဲအေလီယ
swa bhe dukkha asa khon pha chin bhe dukkha chung nin ya do nya le phaya thakin ha tu ko yoda mit ta phat nan ma khe le chan nan ma do lo ma khulun pu ya phaya thakin eliya go mai go mu ba le phaya thakin mai go mu ne a tai eliya ha ma sai ma twa kwa ne di khe khe le chong phat ma twa lo ma khulun le su da tu ya le एलिया छेमा पिया हा मनन तखा न्या तखा एलिया को मोम ने अमेदा पु पे चांग चांगा ते मा पिया बाले अछेमा मन दुनिया ते सों दो न्या ले एलिया को पिया हा पिया ये सगा ना खोंग पे एलिया को पिया तखिन हा मन ने न्या पाव मोम सवा जुई मुई खा चांग तुया बाले ता चांग ने बे तुम्हें तो क्या नहीं दे अच्छे, साखों पान नहीं दे अच्छे, एलिया हाँ, साखु ताखु, ऊपर से आ, लुबाबू, फिर यहाँ तक किंग गुड़ों दाएं, मन्ने तका, न्या तका, मोंगे, अम्मे ताखु बेले सुरा, तू या बाले, तो नहीं ना कहूँ मैं बच्चा में एलिया ताऊ तो नहीं दे ये ले, ऐ ये ले खांचा उतारे सुरा तू या तो का एलिया प्यार के को, प्यार में मैं कौन लोग बाले, बोलो लोग कौन ले, प्यार के जो ना उल्लाद जा पास हो जाए खामा प्यार के बादों में जो ना ऐ ना मिल गो मुक्सुमा था तो आप यार मैं दो मुबारे एलिया यब बारे मुक्सुमा सी यब बारे अच्छे माँ मुक्सुमा ने मिमी तांगे बाले जो ना नौ सुमले लेचा मुंग्यान ने सी को पुप्रो माँ साबित दे बु यार ता तो लोग पिंसे ने ले अच्छे भी बारे मुक्सुमा नो तो लोग ठीक है बेटे करने बिहार ने खामा एलिया ने तू बारे तबे एलिया भाभी ले सुरा तो लोग सिया बिया तो ना तू चीड़ा मरू अजार कोंबा ने ले सुरा ती पे मेले प्यार तो किंगो यूं चीड़े दे जाऊं एलिया मोंपु बा मोंसुमा तो इन्होंने ता अये मजाने तो नो अये चुई बा सुप्रोमा जो बारे तबे ती मोंसुमा ता अन्य गाले พระยะตาตมีเอลียาห์ผู้พระยะตะเกตรุโหลลั่นจักได้อันเป็นลุนแลแก่ไปได้อัจฉิมะพี่รออัจฉิมะเลยพระผู้ยุ่งจีอาผู้โหลมาอัตตะฌานโนที่มุกสุมะไม่ยอมเลยเปบามามาฌานศีเนียมดูเบเนตะเกตันพระยะตาปิเตเอลียาห์ผู้พบไปเลยสุดาตุยะเดทีนี้พบไปได้อันด้วยจองตะเกตันส่วนเอลียาห์ซาเนซาราเนปုံบี ဒီဘုံထဲမှာဆံဘုံထဲမှာဆံအလဲမကုန်ဘူးစီဘုံထဲမှာလဲစီလဲမကုန်ဘူးဆိုတာတွေ့ရတယ်ဒီအစာခုံးပါခြင်းပုံစုံတဲ့အဖြစ်တို့ဟာဒီဖျားပေးတယ်ဖျားဆက်သက်တဲ့ဘူးလို့ပေးတယ်အစာအဖြစ်တို့အသက်ရှင်ရတယ်ဆိုတာတွေ့ရပါတယ်ယနေ့ကျွန်တော်တို့ ဒီမုတ်စုမကိုကြည့်လိုက်ရခါမှာဘုရားရဲ့မှုတော်မြတ်တဲ့အတွက်သူစီမံရှိရှိတမြတ်ကျွန်တော်တို့ထောက်ပံ့တာတွေ့ရပါတယ်သူစီမံအသက်မွေးလောက်တော့အစာကိုဘုရားရဲ့မှုတော်မြတ်တဲ့အတွက်ပြင်ဆင်ပေးတယ်ဆိုတာတွေ့ရပါတယ်ဒါကြောင့်လည်းပဲမုတ်စုမသားအမိဟာတမြတ်ခက်ခင်းနေတဲ့အချိန်အောင်းမုံစွာပြောရှင်စွာ ကျော်သွားနိုင်တယ်ဆိုတာတွေ့ရပါတယ်။ဒါကြောင့်ဘုရားရဲ့မှုတော်မြတ်မှာကျွန်တော်တို့ဟာရရှိတဲ့အခွင့်အရေးကိုအချိန်တိုင်းကျွန်တော်တို့ယူပေးရအောင်အင်တာမအရေးကြီးပါတယ်။ယနေ့ကျွန်တော်တို့လက်ထက်မှာကျွန်တော်တို့ပတ်စံရှိပါတယ်ဘုရားသခင်ပေးပါတယ်ကျွန်တော်တို့လူလူရတဲ့အလုပ်အားလုံးကျွန်တော်တို့လုပ်နိုင်ပါတယ်။ဒါပေမဲ့ကျွန်တော်တို့ဘယ်ဘက်ဦးတည်နေကြလဲ။မိမိရဲ့ဘဝအမှန်ကန်ချစ်ရှိ
ဒီတိုင်းကျွန်တော်တို့ဒီကျမ်းစာကိုကြည့်လိုက်ရခါမှာဘုရားကိုသိရှိတဲ့ဘုရားကိုဘုရားရဲ့မှုတော်မြတ်မှာဘုရားကိုသာကူးစားတဲ့ဣရိယာကိုဘယ်သူမှထောက်ပံ့ဆရာမလို့ဘုဆိုတာသူရပါတယ်။ဒါကြောင့်လည်းပဲဒီနေ့ဒီအချိန်မှာကျွန်တော်တို့ဆရာသမားတွေဆရာသမားတွေတမန်ဝန်ဆောင်တွေကိုထောက်ပံ့ဆရာမလို့ဘုရားကထောက်ပံ့နေဆိုတာသူရတယ်။ဒါပေမဲ့ဆရာသမားကလည်း
Bang-bang sekat naik mata. Ya tak paham apa ini. Tapi kalau siangnya, kaya ada yang tak paham tu. Ini, asin tu ada yang tak paham tu. Jatuh mah. Tapi kalau tu mah, ada yang tak paham tu. Memang sibu tu boleh cinti, sibu tu boleh jangkau pulang mah. Sibu tu boleh mah lah untuk damai. Alumni mesti ada tak, mesti tak jauh sudah hanya berpion ni. Tuah rot. Jono mi sui diam si dia, padahal dia suruh. Tindu cinta tu, Christmas yang lagi. Kau tak cak nong lupa pihon dia. Siapa lor? Tak kahmau kau tak dalam tu ibu le. Tak ada siapa ya aku kita tu. Kau orang malu tu ni awal tu dia lagi sah buat biasa. Tua tak ni lah. Di jono lu ciri kahma. Ilya biar kini muda kahma. Oh. มองสว่าท่านสองเนี่ยตัวจองพยายามจุยคุยเลยสุดาจุยอยากไปจนเราเนี่ยมีเลยดีจนเราเนี่ยจุยคุยสุดเลยวะเนาะแล้วกูอภัยชัวเสียเดียวไม่จุนตุยเลยอาวุธย้อมไปสุดจนเราดีเซ็งเซ็งตัวเซ็งนั่นรู้เนาะอุยยอดทั้งหลายตัวเซ็งนั่นเด็ดยิ่งมากเซ็งร้าแล้วกูอภัยชัวไปด้วยยังมู เนี่ยตัวเองทำได้จ้าเลยสุดหรอตัวเจ้าหน้าบอกแบบนี้ไปเลยสุดหรอเจ้าหน้ารู้แล้วกูจะยังเนี่ยไปดูมุ่งตัวทำเนี่ยสุดหรอผมบอกแบบนี้เลยล่าสุดไปเล่าไปดูปุ๋ยอะไรสุดหรอตัวเนี่ยตัวชิมใจเนี่ยจ้าเลยตัวเนี่ยเจ้าหน้าทำจริงหรอเปล่าเลยเจ้าหน้าเนี่ยป้าวันเจ้าแล้วกูอยากตัวเนี่ยมีอะไรสิบไปเลยตัวกูเปล่าไปเลยสุดหรอ มีด่าสุดตะกุดตะอีท้องอะไรงาทันสนาบุ๋มบ่เนาะงาบุ๋มสนาบุ๋มเท่กว่าเท่ไปยังเนาะที่นั่นล่ะงาล่ะเพื่อนปาไปเดี๋ยวนี้สุดหรอที่นี่งาตัวพันเนี่ยงาที่มันดูเสียยอดตัวเปล่าไว้พันเนี่ยแต่ไม่เสียสักตะบุ๋มบุ๋มเลยตะบุ๋มอ่ะเสียเอาไปเลย น้องจีดอกพี่เด็กจีดอกยายเนี่ยตัวรู้ค่อยตั้งที่มาอันนี้ส่งอ่ะเสียเอาไปเลยเองที่มาวัดตัดแต่วัดตัดรอบไปยังไงประตูบ้านไปลุกลุกเสียเอาตะปูไปเลยที่ถ้าก้อนน่ะป้ามาไม่ใช่หรอจนเราดูอันนี้ดูอันนี้เนี่ยอ๋อพี่ส่งตัวรู้ตัวยังน้องล่าสาบไปเลยล่าสาเลยตัดตัดแล้วต้องส่งมันยังกูตัวไปเลยสุด ที่กูเรียกว่าจีจี้อะไรอ๋อห้องไหนบ้านเราตุยอะไรทำไมจนเราดูจีจันสายอะไรที่ไม่สูงสิลูทบันนาจะพี่อาทบันนาบุกลงมาเงินได้เช่นนี้ดูอีกไม่ต้องมาพ่อแม่เองสุดาตุยอะไรแต่จำได้ไหมทุนนี้ต้องทำไหมเอเลียอุทบันเนี่ยมุกซูมาจะเอาบุกจีไม่สูงสิ มุกซูมาเนี่ยเลี้ยเทมาจนเราลุกลุกเลยเปลี่ยนตัวเราไม่เอาแต่แกเปลี่ยนเทมาชิลแกข้ามามุกซูมาเนี่ยเลี้ยเทมาที่เนี่ยในซาชิอันที่ซาเนี่ยคงตัวบีมันเป็นการซาเสียมชิลแกตัวจังเตะซุ่มบุไปดูเลยแต่เป็นไงเอเลียเปลี่ยนอะไรไปมุกซูมาตามีอะไรข้ามบุรุษมาตัวชิลแกอย่างตัวเอเยมาซาเป็นเนี่ยที่กุย ที่เจ้าสัตว์เนี่ยมาที่คุยรอบยันอะไรเนี่ยเป็นลูกสาวเลยตาบัวเดี๋ยวเจ้ามาที่เส้นสามปุยอ่ะพี่ป่าเลยเจ้าจีไรจะขับมาต้องมาเลี้ยงเสียมยาจีที่คุยรอบยันอะไรอีกไม่ได้มาเปลี่ยนบ้านรอบมาเปลี่ยนอะไรเช่นอีกไม่ได้มาสาลองเนี่ยเช่นทำไมพี่อาบุตรเนี่ยเอเลียบุเอเลียเจ้าหน้าตัวเอโซกุยบ้านสุดยอดขามาป้ามาไม่มีมือยูบันเนี่ยเอเลียบุยันตุบีนะสุดยอดเลยทุกอย่างเลยไหม เอเลียตรูอัตุซาเลยแกขามาที่มุสุมาตามีอัตเตอร์สามคนเทมาเลยสามยี่หกคนตุบอยู่เลยสี่คนเทมาเลยสี่ยี่หกคนตุบอยู่เลยเอเลียเชื่ออาซาฟงบ้านเลยเช่นเนี่ยเปล่าไปเชื่อเชื่อกาลาเปล่าไปเชื่อเชื่อตรูจอดวานเองเกเรสุดาตุยาไปเลยแต่ยังจันนรุที่มาชีเดลูรีจันนรุที่ยังมุดตรงเนี่ยมาแต่ชูรุตุเนี่ยจันนรุเดินตรงมาจันนรุขาดเงินเดียวเนี่ยเดียว พี่อาจารย์เลยมาลาบุอาลุงไม่เล่นมาเจอเลยตัวอาลุงเป็นพาลุงนี่จ้าแต่แล้วมาที่กูเนาะไม่เนี่ยเนาะพ่อมองลูกจ้าเนาะ
ကျွန်တော်ကျွန်တော်ဝင်ပြောမယ်နော်သူ့ဆရာဘာမှမလဲရတော့ဘာလို့ကြတော့ဘာပြောတယ်လဲဆိုတော့ကလေးပြလာပြောပြတာအလုံးမတော့ခိုင်းတော့ဆရာသူ့ဆရာဘာလို့ထည့်လဲလို့ပြီးဆိုတော့တာမျိုးကျွန်တော်တို့မဖြစ်တင်ပါဘူးကျွန်တော်တို့ဘုရားရဲ့ရှေ့မှာကျွန်တော်တို့အလုံးဝင်ပေးခြင်းတချို့တော့သူများအဲသူအားလုံးတို့အောင် ไปไล่เลยสุดยอดกูเจียนยาแท้สิชินะพญาเจ้ามาป้องๆเจียนยาไปเนาะเอ้ยไอ้ตัวพี่ตัดเลยเจ้าเราดูเหมี่ยวๆสว่าติอ๋อเหมี่ยวเล่นเฉพาะตะชาก็แลชินๆมาบ่อ๋อปะสันชีโลอย่างอําเภอเลยขึ้นมาบ่เนาะปะสันชีโลอย่างสู่ตรงมาอลูเมียๆแท้เลยสุดยอดเหมี่ยวเล่นขึ้นเหมี่ยวเล่นแท้ไอ้ตัวถ่ายเลยขึ้นมาบ่ถ้าแม้ไม่ก้องบ่กูพญาทะเกณฑ์ไปแต่ญาเล่ตึกไปอย่าง ပြည့်နေမသိစေနဲ့လို့ပြောပြသားတာတွေ့ရပါလေကျွန်တော်တို့ဖျားသခင်ရဲ့မှုတော်မြတ်မှာကျွန်တော်တို့ထောက်ပံ့ဖို့ရကျွန်တော်တို့စီပါအမြင်ရရှိတယ်ကျွန်တော်တို့မထောက်ပံ့တော့လေဖျားသခင်ရဲ့မှုတော်မြတ်မှာပေါင်းဆက်ကပ်ပြီးတော့မှလုံဆောင်နေတဲ့လူအတွက်မှုတော်ဆောင်တဲ့ဖျားသခင်တာဝန်ယူပြီးတာဖြစ်ပါလေကျွန်တော်တို့က ကျွန်တော်မပေးလိုက်လို့ဒီလိုဘာဖြစ်သွားလိမ့်မယ်မဟုတ်ပါဘူးကျွန်တော်တို့ရတဲ့အရာကဘုရားသခင်ကိုဘယ်လောက်ချီးယူသွားနိုင်လဲဘုရားသခင်ကိုကျွန်တော်ဘယ်လောက်စက္ကပ်နိုင်လဲဘယ်လောက်ပေးတတ်နိုင်လဲဆိုတဲ့အခါကျွန်တော်တို့အတွက်ခွင့်အရေးဖြစ်တယ်ဆိုတာကျွန်တော်တို့ပြုဖို့ရဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ရတဲ့တာမငြင်းညွန့်ဖို့ရဖြစ်ပါတယ်ဘယ်အချက်မျိုးမှဆိုကျွန်တော်တို့ခုန
ော့ညီညွတ်ချင်းနဲ့ပြရတာတွေ့ရတယ်ဖျားကြီးကတော့မကြိုက်ဘူးဆိုတာတွေ့ရတယ်ကျွန်တော်တို့ရဲ့အတ္တတန်မှာညီညွတ်စရာပဲပြချင်းနေစင်းညတဲ့ညတဲ့ညီညွတ်ကိုရအမြန်ချင်းဒါပေမဲ့အဲ့ဒီညီညွတ်ချင်းကိုဖျားကြီးမကြိုက်ပါဘူးဖျားတဲ့ခင်အမင်းတော်လာတာပေါ့ဖျားရဲ့စကားကိုနားတော်မို့ကျွန်တော်တို့အရေးကြီးပါလေတခါလေကျွန်တော်တို့ဒုက္ခရောက်တဲ့အခါမှာမိမိသဘောနဲ့မဆုံးဖြတ်အရေးကြီးပါလေဖရာသခင်စကားကိုခဏလေးစောင့်ကြည့်လို့မှကျွန်တော်တို့ဆုံးဖို့ပြန်ဖြစ်ပါလေတခါလေကျတော့လေကျွန်တော်တို့ဘာဖြစ်တယ်လဲဆိုတော့ပျောက်ဆုံးသွားတဲ့ပတ်စံတတောင်းကိုတော့မှနေမစဲအလုံးဝင်လို့အလုံးဝင်ဖြစ်ပါစေနဲ့အလုံးကွာမလေးမှာတော့ဟာဘာမောင်စီကမရှိလို့ပြောပါလေဟာကောအလုံးဝင်ပြီတော့တက်တက်တက်ကောပါမလာလေဆိုင်ဟမ်ကျွန်တော်တို့ရဲ့မိမိသဘောပြင်ကျွန်တော်တို့အသက်တာမှာမဆုံးချက်ဖို့အင်တာနက်အရေးကြီးပါလေဒါကြောင့်လည်းပဲဖျားရခင်ကျွန်တော်တို့ခုနအင်တီလာလိုမျိုးတွေကိုကြည့်တဲ့အခါမှာလည်းဘေးဒုက္ခခံစေတယ်မတတ်နိုင်တော့ဘူးတတ်နိုင်တယ်ဒါပေမဲ့ဒီဘေးဒုက္ခကနေဖျားသခင်ရဲ့မှဆမှုဘေးဒုက္ခမှာဖျားသခင်ဘယ်လိုပုံညီခဲ့လဲဆိုတာမတ်မတ်ရရရောက်ဖျားသခင်ကသူ့ကိုဒုက္ခခံရခြင်းဖြစ်တယ်ဒီဟာလည်းပဲဖျားသခင်စေတနာရှိလို့မေတ္တာရှိလို့ခံစားခိုင်းနေဆိုတာတွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အတ္တမှာဘယ်လိုမျိုးပဲဒုက္ခရောက်ပါစေဝိညာဉ်ဉာဏ်နဲ့ဘုရားသခင်စကားကိုနားခံပြုမှာဘုရားသခင်ကျွန်တော်တို့ကိုပေါင်းစားခြင်းနဲ့ဆင်းရဲဒုက္ခကိုအလေးနဲ့ပြီးပြီဆိုတာဘုရားသခင်မေတ္တာဖြစ်တယ်ဆိုတာဘုံခိုင်းနဲ့အသက်ရှင်သွားလာကြပါကုန်စို့လို့မေတ္တာနဲ့ဝေဟာလိုက်ပါလေယေရှုခရစ်နဲ့